day di wa ma dan di do tu kan tu di tu do sa ba ba kai si na ba da ti e wa ma ti di mi de tan re dan dan na ma ni man na pyan twa la me pyaung ni de chocolate re ga ban re yaung ni de yon chi ya ba le ma ti ge ya tu re ကကြမာကလုံးဝပဲမများစေခဲ့ဘူးအိမ်မများကဝေးကြည့်ပဲမလဲမွေရှိမှချိုးကပေါသိင်ကျင်တာရဲ့ရှင်နှစ်သူဝကူထိုးကြတယ်ပုံစံသူကြောက်ဖို့ကောင်းတဲ့ပြုံးတွေရဲ့အိုမြတ်စွာဘုရားချီးပါဦးလူလောကကြီးတဲ့ဖြစ်တမှုတွေကောက်ချစ်စင်လေယုံညံမှုတွေကိုရက်တံပေးပါ ఓ ဘုမြတ်စွာဘုရားချီးပါ ఓ အတ္တရည်ပြည့်နေနေမုန်တရားရည်ပြည့်နေလေလောကရံပြာလူတွေလူတွေသိချောက်ဖို့ကောင်းမလားနေကနေဒီနေပြီးသွားရင်မနှစ်ဖြန်လက်ကျန်နေတဲ့ကရှေ့စပုတ်ခက်လောကမှာရေးကြည့်ရပတ်စံဆိုတဲ့မဲ့ညာလူတွေနဲ့ဆက်ဆံကကြည့်တဲ့ကမျက်နာမှာရင်ငါတပူပြီးတော့ခက်ထန်လူတွေကခက်ပြန်တဲ့ခက်ကျောင်းလုံးကတင်ငယ်စာရိတ္တပြန်မခံပတ်စံနဲ့ကိုချင်းပြတိုင်းတာတာမျိုးတွေတော့လုံးဝလက်မခံလူချို့ကမနဲ့ရောက်မှအိမ်ပြန်တယ်လူချို့ကြမနဲ့ထီအောင်စိန်ခံတယ်ပြောင်းလဲဖို့ချိန်တန်နေလေလူချို့ကြအောင်ချီပွားမှခုထိနေခံဒုက္ခတွေရောက်ပြီဆိုချိန်မှန်ကန်ကောင်းခြင်းတွေပါကြောင်းထိန်ချံအိမ်ပြန်မို့ခက်တဲ့ညတွေကိုရေတွက်ရင်ဟိုးဝေးမှာရှိနေတဲ့မိအိမ်ကိုသိတ်ရွမ်းနေမှန်ချက်လိုပဲလူတွေကထိမခံလဲနေသူထူမဲ့စဝိုင်းပြီးတော့ကြည့်ပြန်သူကောင်းမကိုကောင်းမတိညာကနောက်ဆုံးမှတိတ်ရောက်တဲ့ဓီးကြံမဲ့ဘဝရဲ့ပြီးတန်ကိုထက်နေတဲ့သူကိုပြန်ပြီးတော့ကြည့်ရန်မုံစိမ့်နဲ့ကြည့်တော့မြင်တဲ့မြတ်ကကြီးတယ်မဲ့အသူခံလဲသူသာခကြီးတယ်မှလူဖြစ်လာတဲ့ဖြစ်တဲ့မြတ်ကိုကောင်းမခါအရာရာပြီးခံလူရဲ့လို့ဖြစ်လာတဲ့ဆိုလို့ရင်ဖြစ်ပြီးရင်ပြက်ပြီးတော့ယိုယွင်းလာပြင်းပြင်းနဲ့တက်တွေလဲအိုမင်းလာအတ္တရိရက်မြတဲ့မောဟတွေပို့တင်းမှာဘဝမှာငြင်းငြင်းချင်းဒိဗ္ဗေကိုရှာနေရင်လူတွေကကိုဖြစ်လာမှာပဲပို့နစ်နာရတဲ့ Rule Number 1ကိုနဲ့ချပြီးတော့အရာရာကိုရစ်စာရမယ်ဘုရားချီးပါ ਓ လူလောကကြီးတဲ့ဖြစ်ပြန်မှုတွေကောက်ချစ်စင်လေယုံညံမှုတွေကိုရက်တံပေးပါ ਓ ဘုမြတ်စွာဘုရားချီးပါ ਓ အတ္တရည်ပြည့်နေနေမုန်တရားရည်ပြည့်နေလေလောကရံပြာလူတွေလူတွေไอ้เจ้าโกงมาเจ้าไม่ก็ดีกองเลยมาเป็ดตากว่าแม่ทาสารมุฤาเหมียกว่าแฟแฟก็ถั่วตั้วเลยยัดแม็กกูอยู่ไล่ไปผิดนายแลกาดูตะแฟตากูเลยลงว่ามะตนาจินามุฤาพอเหมียกเนี่ยอินเทอร์เน็ตหมดแตกชาสกะลงมะเหมียกตัวเนี่ยเล็ดฤาแลบลาเหมียวကြဒနာကစင်းရဲ့ချမ်းသာခွဲကြဆက်ဆက်နဲ့တဲ့စိတ်ချက်ကိုရှက်ပါအရာအလုံးတိုင်းကပ်ပြီးတစ်ချိန်မှာပျောက်ဆုံးကဒီလောကတဲကနေရုတ်တရက်ထွက်ခွာငွေကြီးတွေရာလူတွေပုံသက်တွေမာနတွေစီးစိမ်တွေပက္ကသနတွေကိုခေါ်ဝါချပါဆိုဘာမှပဲအရာမှနောက်ဆုံးမှအိုနာတိသုံးချင်းကိုတားဆီးဖို့ပြန်လာလောဘဒေါသမောဟများတဖုံးသာနာတဏမှုများကိုလိုက်ရှာပေးပါအောင်မမာနာများနဲ့တန်တရာကြားထဲမှာရာရာအားလဲသွားရှင်သန်နေရတဲ့ဘဝတွေများတောင်းမှုရှိတာရှိပါအောင်ဘုရားစွာဘုရားပါ ਓ လူလောကကြီးတဲ့ဖြစ်တဲ့မှုတွေကောက်ချစ်စင်လေယုံညံမှုတွေကိုရက်တံပေးပါ ਓ ကိုမြတ်စွာဘုရားချီးပါ ਓ အတ္တရည်ပြည့်နေနေမုန်တရားရည်ပြည့်နေလေလောကရံပြာလူတွေလူတွေသိကြဖို့ကောင်းပါ